Crofi ရေတန်းဆက်ကတော့ဆင်းလို့ပြီးသွားပြီကဲအခုကျွန်တော်လူချင်းမင်းတို့ပြောနေကြအတိုင်းပဲတောက်ပြရမယ်အလှည့်ရောက်ပြီเนาะဒါကတော့အတွင်းထဲကပုံစံ filter အဆင့်ဆင့်နေပေါ့ဗျာကဲအဲ့ကဏ္ဍလေးခဏထောင်လောလောဆယ်ပိတ်လိုက်မယ်เนาะအဲ့တော့ဆင်းလို့ပြီးသွားပြီမောင်းလဲမောင်းပြီးသွားပြီအဲ့တော့သူ့ကိုကျွန်တော်တောက်ကြည့်မယ်စမ်းတောက်ကြည့်မယ်ခွက်လေးပေးပါသူကရေပူရတယ်ရိုးရိုးရတယ်ရေအေးရတယ်၃မျိုးပေါ့เนาะရေခဲကြီးမကြိုက်တဲ့သူကလည်းရိုးရိုးရေယူလို့ရတယ်လို့ရေနွေးလို့ခြင်းလည်းရေနွေးရမယ်ရေအေးလို့ခြင်းရေအေးရမယ် filter ခံထားတာမဟုတ်ဘူးเนาะကျွန်တော်ထက်ရှင်းအောင်ပြောမယ်ရေတက်နဲ့ဆက်เนาะအဝီစီရေပဲတူတာဂျိုးပြူရေပဲရှိဘလို့ပဲရှိလူကြီးမင်းအိမ်မှာပိုက်လိုင်းနဲ့ join ပြီးတော့ကျွန်တော်တို့ဒီရေတက်ဆင်အောင်လုပ်ပေးတဲ့ဆက်ရေတက်ဆက်เนาะအဲ့တော့စမ်းပြီးတော့ကျွန်တော်အခုဖွင့်ပြီးတော့တောက်ကြည့်โอเคကျွန်တော်တော့အေးကြိုက်တယ်ဗျာအဲ့တော့ရေအေးလေးဖွင့်ကြည့်မယ်เนาะကဲရေတော့ထွက်လာဒါကတော့ရေအေးပေါ့เนาะကဲရေအေးထွက်လာတဲ့အနေထားမှာတော်တော်စစ်လိုက်ပြီဗျာတော်တော်လည်းကြည်သွားပြီအနေထားเนาะအဲ့တော့အရသာဘယ်လိုရှိမလဲတောက်လို့ရောကောင်းလားလူကြီးမင်းတို့လက်ထဲကိုမထည့်ခင်ကျွန်တော်အရင်စမ်းတောက်မယ်เนาะအုံးစိမ်းရေတောက်နေရသလိုပဲရှယ်ပဲဗျာရှယ်ပဲအုံးစိမ်းရေအရသာတကယ်ရတယ်ဆိုင်လာတဲ့လူကြီးမင်းတွေစမ်းတောက်ကြည့်လို့ရနော်ရိုးရေကြန့်ရိုးရေတောက်ရေခဲကြန့်ရေခဲတောက်ပေါ့နော်ဟိုဘက်ကတော့ရေနွေးရတော့ကျွန်တော်လည်းအပူမကြိုက်တော့မစမ်းတော့ဘူးအရန်ပူနေမှာနော်အဲ့တော့ဒါကတော့လုံးဝအနံ့ပါရတယ်အုံးစိမ်းအနံ့လေးပါရတယ်တော်တော်ကိုကောင်းတော့တော်တော်ကိုအရသာရှိတော့နော်အဲ့တော့မှာယူခြင်းတဲ့လူချင်းမင်းတွေသုံးခြင်းနဲ့တက်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကိုဆက်သွယ်ပြီးတော့မှာယူလို့ရပြီသူ့ရဲ့ဈေးကဘယ်လောက်လဲဆိုတော့ကျွန်တော် limited stock ဖြစ်တဲ့အတွက်ရောင်းမယ်ဈေးတခါတည်းပြောလိုက်မယ် promotion ချပြီးသားဈေး15သိန်း9000မြန်မာပြည်အနှံ့ပို့ဆောင်ပေးတယ်နော်မှာယူခြင်းနဲ့လိုအပ်တယ်ဆိုရင်65566 Viber နေဖြစ်စေဖုန်းဆက်ရွေးဖြစ်စေအမေလိပ်စာဖုန်းနံပါတ်ပေးပြီးတော့မှာယူရရှိနိုင်ပါတယ်ခင်ဗျာဗာမိတ်လည်းပြောဖို့ကြံသွားတယ် Crofi ဒီ VNM မိတ်ဖြစ်မယ်အာမက2နှစ်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်